generic topic 6 ခုတည်းက 2 ခုကိုဆွေးနွေးပြမှာပေါ့เนาะအဲ့တော့ generic topic 6 ခုဆိုတာကဒီចောင်းလူចောင်းသားတွေသိဖို့အချက်မဟုတ်ပါဘူး generic topic 6 ခုဟာသင်ကြားတဲ့ဆရာဆရာမတွေအတွက် generic topic 6 ခုကိုကျွန်တော်တို့သိထားတာပါအရင်မနစ်က grade 6 တက်ပြီးသားဆရာဆရာမတွေဆိုရင်တော့ဒီ generic topic 6 ခုအကြောင်းကိုသိပြီးသားဖြစ်မှာပါเนาะအဲ့တော့ generic topic 6 ခု generic topic 6 ခုအကြောင်းကဒီ training manual ရဲ့ page 15 မှာကျမတို့အပြည့်အစုံပေါ်ပြထားပါတယ်เนาะ generic topic 6 ခုထဲမှာကျမဆွေးနွေးမဲ့ခေါင်းစဉ်ကကျောင်းသားဘဟုပြု တင်ကြားနည်းပညာဒါကောင်းတဲ့တစ်ခုနောက်တစ်ခုကထိရောက်တော့တင်ကြားတင်ယူမှုအတွက်အခြေခံစီမင်းများ ဒီကောင်းစဉ်နှစ်ခုပေါ့เนาะအဲ့တော့အဲ့ဒီကောင်းစဉ်နှစ်ခုဟာကောင်းစဉ်နှစ်ခုလို့သာခွဲခြားထားပေမဲ့ဒီကောင်းစဉ်နှစ်ခုဟာတစ်ခုနဲ့တစ်ခုဆက်ဆက်မှုရှိတယ်ရောနေတယ်ပေါ့เนาะထိရောက်တော့တင်ကြားတင်ယူမှုအတွက်လဲကျောင်းသားဘဟုပြုနည်းပညာဆိုတာပါမယ်ကျောင်းသားဘဟုပြုနည်းပညာမှာလဲကျောင်းသားဘဟုပြုနည်းပညာသင်ကြားတဲ့အခါမှာဘယ်လိုထိထိရောက်ရောက်နဲ့သင်ကြားမလဲဆိုတဲ့ဒီထိရောက
ောင်းသားဘ ို့ပြုနီးပညာစာဘာလဲဆိုတဲ့ဟာကို page 15မှာကျမတို့အကျဉ်းချုပ်ကလေးဖော်ပြထားတယ်ပေါ့နော်။ကျောင်းသားဘို့ပြုနီးဆိုတာဟာဘာလဲဆိုတော့ပညာရဆိုင်ရာအကြောင်းအရာတွေကိုဆရာဆရာမတွေရဲ့ပံ့ပိုးမှုနဲ့ကျောင်းသူကျောင်းသားတွေဟာကိုယ်တိုင်ရှာဖွေလေ့လာနိုင်အောင်ကျမတို့ကပြုစုပြုထောင်ပေးရမယ်နီးတစ်ခုဖြစ်တယ်တဲ့နော်။ကျောင်းသားဘို့ပြုဖြစ်တယ်ဆိုတာကျောင်းသားပဲလွတ်ထားလို့လည်းမရဘူး။ကျမတို့ဆရာဆရာမတွေကသူတို့ကို guide လုပ်ပေးရမယ်နော်မသိတဲ့အချက်ကိုပြောပြပေးရမယ်အဲ့တော့အဓိကသည်သူတို့ကိုလောက်ရဲကန်ရဲစိတ်ဓာတ်ရှိလာအောင်ဉာဏ်ရည်တွေဖွံ့ဖြိုးလာအောင်နော်သူတို့ research minded တွေရှိလာအောင်ကျမတို့ကပြုစုပြုထောင်ပေးရမှာနော်အဲ့တော့အဲ့လိုလုပ်တဲ့အခါမှာကျမတို့တင်ကြတဲ့အခါမှာဘာတွေလုပ်လို့ရလဲကျောင်းသားဘုပြုမှာဆိုလို့ရှိရင် group wise လုပ်လို့ရတယ်pay wise လုပ်လို့ရတယ်เนาะ project based learning လည်းလုပ်လို့ရတယ် project ဆိုတဲ့နေရာမှာဒီ project အကြီးကြီးကျမတို့ပြောတာမဟုတ်ဘူးတို့ကလေးတွေနဲ့လိုက်ဖက်တဲ့အတန်းနဲ့လိုက်ဖက်တဲ့ project လေးတွေပေါ့เนาะအဲ့ဒါလေးတွေကိုလုပ်ပြီးတော့ဒီတို့ကိုသင်ကြားသင်ယူလို့လည်းရတယ်အဓိကကတော့တို့ပြောနိုင်အောင်တို့ဆိုနိုင်အောင်တို့ communicate လုပ်နိုင်အောင် group voice လေးတွေလုပ်နိုင်အောင်ကျမတို့ကပြုစုပြုထောင်ပေးရမယ်တဲ့เนาะအဲ့တော့ကျောင်းသားဘို့ပြုသင်ကြားတဲ့အခါမှာစာသင်ခန်းတွေဟာစိတ်ဝင်စားဖွယ်ကောင်းအောင်ကျောင်းသားတွေစိတ်ဝင်စားဖွယ်ကောင်းအောင်လေကျမတို့ကစာသင်ခန်းတွေကိုဒီပြုလုပ်ပြီးတော့ပေးရမယ်တဲ့ဒါကတော့ကိုယ့်ရဲ့ကျောင်းကိုယ့်ရဲ့အခြေအနေကိုယ့်စာသင်ခန်းအခြေအနေနဲ့ပတ်သက်ပြီးတော့စိတ်ဝင်စားအောင်ကောင်းအောင်ဆိုတဲ့နေရာမှာတချို့ကျောင်းတွေကတော့ဒီလို space လေးတွေမှာ bench လေးတွေနဲ့ချထားပြီးတော့ကျမတို့သင်ချာဆိုတော့ text ပဲအားကိုးရမှာပဲစာအုပ်ကကျမတို့ရဲ့အသက်သွေးကြောပဲနော်စာအုပ်စာရန်လေးတွေကျမတို့ဘယ်သွားတဲ့အခါမှာတွေ့လာတဲ့စာအုပ်စာရန်လေးတွေကိုနည်းနည်းချင်းချင်းဝယ်လာပြီးတော့ချထားပေးရင်လည်းရတယ်သူတို့လှုပ်ဆောင်လိုက်တဲ့အတန်းထဲမှာလှုပ်ဆောင်လိုက်တဲ့လုပ်ငန်းလေးတွေနဲ့ပတ်သက်ပြီးတော့ရလာတဲ့ results လေးတွေကိုသူတို့တွေလည်းဒီဘယ်လိုခေါ်မလဲကိုလှုပ်လိုက်တဲ့လုပ်ကလေးတွေပေါ်ပေါ်လွင်လွင်ရှိအောင်ဆိုပြီးတော့ display လုပ်ပေးလို့လည်းရတယ်နော်အဲ့တော့ကျောင်းသင်ခန်းဒီစာသင်ခန်းတွေကိုအမြဲတမ်းဒီဘာလုပ်ပေးရမလဲဆိုတော့စီလျော်အောင်တင့်တော်တဲ့ဒီအပြင်အစင်လေးတွေလုပ်ပေးဖို့လိုတယ်နော်နောက်တစ်ခါဒီ student center မှာအရေးကြီးတဲ့နောက်တစ်ချက်ကအတန်းပေါ်အချင်းချင်းပူးပေါင်းဆောင်ရွက်မှုနော်ပူးပေါင်းဆောင်ရွက်မှုဟာအဓိကပဲနော်ပူးပေါင်းဆောင်ရွက်တက်ရမယ်ပူးပေါင်းဆောင်ရွက်တက်အောင်ကျမတို့ကလေ့ကျင့်ပေးရမယ်
အခက်အခဲပြဿနာတွေကိုလည်းဖြေရှင်းနိုင်တဲ့အခြေအနေမျိုးပေါ့အခက်အခဲပြဿနာပုံစံဥမာတပုတ်ကျမတို့သင်္ချာတွေ့တဲ့အခါကျတော့ तू ရရတယ်ဒီနေရာမှာ step မှာ तू မရနိုင်ဘူးဆိုရင်အဲ့ဒီအခက်အခဲလေးကိုတယောက်ကဖြေရှင်းပေးဖို့เนาะအဲ့ဒါလေးတွေလုပ်ပေးရဖို့လိုတယ်နောက်တစ်ခါကျောင်းသူကျောင်းသားတွေဟာဒီလိုသင်တဲ့အခါမှာအရင်တော့လို့စားပဲသင်သွားမယ်အစားဆရာဆရာမသင်ပြီးတဲ့အခါမှာမိကုန်နေမိမယ်အဲ့တော့နောက်တစ်ခုကပြောချင်တာက student center လို့ပြောလိုက်တဲ့အတွေ့ကျောင်းသားကိုဗဟိုပြုတ်ပြီးတော့သင်ကြားတယ်ဆိုတော့ကျောင်းသားရဲ့လုပ်ငန်းတွေကများမှာပေါ့နော်သူတို့ကိုစဉ်းစားခိုင်းမယ်ဝေဖန်ခိုင်းမယ်ဆွေးနွေးခိုင်းမယ်ဆိုတော့သူတို့လုပ်ငန်းတွေများတယ်ဆိုတော့အပြင်လောကမှာမိဘတွေမှာအပြင်ပတ်ဝန်းကျင်မှာဘာဖြစ်ဖြစ်နေလဲဆိုတော့ဆရာဆရာမတွေလုပ်ငန်းဟာနေသွားပြီကျောင်းသားတွေပဲခိုင်းနေတယ်ဆရာဆရာမတွေဘာလုပ်နေကြလဲအဲ့ဒီမိကွန်းလေးတွေကပြန်ပြီးတော့ကြားလာတယ်เนาะအဲ့တော့ဆရာဆရာမတွေအားလုံးဟာဒီချေတို့အကုန်လုံးလဲအဲ့လိုမိကွန်းမျိုးလာရင်ပြန်ဖြေတတ်အောင်ကျမတို့ကြိုးစားကြပါအဲ့တော့ student center ပြောတဲ့အတွက်ဆရာဆရာမတွေကလည်းအလုပ်များပါတယ်အလုပ်ရှိပါတယ်သူတို့ကိုအမြဲတမ်းတစ်စိတ်တစ်စောင်းအမြဲတမ်းအကဲခတ်နေရတယ်သူတို့ရဲ့ assessment သူတို့ assess လုပ်ဖို့ကြာရင်လေကျမတို့ကနေ့စဉ်နေ့တိုင်းသူတို့ကိုချိနေရတယ်။အော်ဒီကလေးကတော့ဟာလာတင်လိုက်တာဘလို့ပုံစံနဲ့ငါတင်လိုက်တဲ့ဟာကိုနားလေသလား။နော်ဒီကလေးကတော့ဒီပုံစံနဲ့ဆိုနားမလဲငါဘလို့ပုံစံနဲ့ပြောင်းစီရင်ဒီကလေးနားလေမလဲဒီအုပ်စုနားလေမလဲဒါတွေလည်းကျမတို့ပြန်စဉ်းစားရမယ်။ကိုယ့်ကိုယ်ကိုယ်လည်းပြန်ဝေဖန်ရမှာ။နော်ကလေးတွေကိုဒီ reflect လောက်တာတွေလောက်တလို့ဆရာဆရာမအချင်းချင်းကလေကိုဟာကိုเนาะကိုဟာကိုပြန်ဝေပန်းမယ်ဒီနေ့ကသင်လိုက်တဲ့ lesson မှာဟိုကလေးတွေကတော့နားတယ်သဘောပေါက်တဲ့ပုံစံမပေါက်ဘူးအဲ့ဒါကိုနားလည်အောင်ငါဘယ်လိုပြောင်းသင်မလဲသင်နည်းလေးပဲပြောင်းလိုက်ရမလားညံညံကသင်မိလို့ရှိရင်သူတို့နားမလဲဘူးငါဘယ်လိုနေရာမှာနှေးလိုက်ဘာလေးကိုတော့ emphasize လုပ်ပြီးငါပြောလိုက်မလဲဒါတွေကျမတို့ကပြန်ပြီးဝေပန်းရမယ်ကိုကိုကိုပြန်ဝေပန်းရအဲ့လိုအကြောင်းအရာတွေလေဒီ student center မှာအရေးပါအရာရောက်ပါတယ်ဆရာဆရာမတွေကအားလုံးထိုင်ပြီးတော့သူတို့ပြောသမျှသူတို့လုပ်သမျှကြည့်ပြီးနေကြရတာမဟုတ်ပါဘူးเนาะနောက်တစ်ခါပူးပေါင်းဆောင်ရွက်သင်ကြားရေးမှာအဖွဲ့လိုက်လှုပ်ရှားဆောင်ရွက်တာတွေလေလှုပ်ခိုင်းရမယ်ပေါ့เนาะနောက်တစ်ခါကိုယ့်ရဲ့ဘာသာကိုယ်တင်လိုက်တဲ့ကိုယ့်ရဲ့ဘာသာဥပမာသင်ချာเนาะသင်ချာဟာတခြားသောဘာသာတွေနဲ့ဘလို့ချိတ်ဆက်ရနိုင်တယ်လေချိတ်ဆက်မှုတွေကိုလေကြုံရင်ကြုံတယ်လို့ကျမတို့ကပြန်ပြီးတော့ပြောနိုင်ရမယ်เนาะကြုံရင်ကြုံတယ်လို့ပြောနိုင်ရမယ်ဆိုတဲ့ဒီမှာဥပမာကျမတို့ကအခုတင်ချာတင်လိုက်တယ်တင်ချာတင်လိုက်တဲ့ခါမှာတင်ချာမှာကိန်းကနန်းတွေတွက်တယ်ဘာနဲ့ဆက်ဆက်နေတယ်လေเนาะဘာနဲ့ဆက်ဆက်နေတယ်လဲဆိုရင်ကြီးလာတဲ့အခါကျတော့ high school ရောက်တဲ့အခါကျတော့ကျမတို့တင်ချာဟာအများကြီးဘာသာတွေနဲ့ဆက်ဆက်တယ် physics မှာလည်းတင်ချာသုံးတာပဲနော်အခုတိတ်ပါမှာဆိုလဲ physics ပါတယ် chemistry ပါတယ် biology ပါတယ် biology မှာလဲဆေးကြောင်းမှာလဲသင်္ချာတွေအခုဆိုရင်သုံးနေကြပြီနော်အဲ့တော့ဘာသာတွေနဲ့ဒုဘာသာဟာဆက်ဆက်မှုရှိနေတယ်လေဒါလေးတွေကိုလဲကျောင်းသားတွေဘ ഹു တုတ္တရှိအောင်ကျမတို့ဆရာဆရာမများကပြောပြရပါပေါ့နော်နှုတ်ဆိုရင်ဒီသင်္ချာကြီးကဘာမှလဲသုံးမကြဘူးပေါင်လိုက်နှုတ်လိုက်မြှောက်လိုက်စားလိုက်ဒါကြီးပဲဆိုတာနော်နောက်တစ်ခါအပြင်လောကနဲ့ဆက်ဆက်မှုအပြင်လောကနဲ့ဆက်ဆံမှုဆိုရင်ကျမတို့မှာအခုအလေတန်းမှာဆိုလို့ရှိရင်ဈေးတွက်တွက်တာတို့ဘာလို့လဲပါတယ်နော်ဒီ weight တွေ measurements တွေ duty တွေ volume တွေ areas တွေဒါတွေဟာဒီ engineering ရောက်တဲ့အခါမှာဟိုးကြရင်သုံးတယ်လို့ပဲအခုဒီပယံတို့လက်သမားတို့မှာလည်းဒါတွေသုံးတာပဲတိုင်းတာတာတာတွေလည်းဒီ set squares တွေနဲ့တိုင်းတာတွေနော်အဲ့ဒါတွေလည်းသုံးတယ်အဲ့တော့ဘာသာနဲ့ပဝင်းကျင်နဲ့ဆက်ဆက်မှုကိုလည်းကျမတို့ပြောပြရအောင်ပေါ့နော်တခုဒီသင်္ကန်းစာကြီးကိုစိတ်ဝင်စားအောင်သင်နိုင်ရင်တို့တွေလည်းစိတ်ဝင်စားပြီးတော့ကိုယ်ဆွဲရင်ဆွဲသလိုပါလာနိုင်တယ်ပေါ့နောက်တစ်ခါចောင်းသားဘ ਹੁ ပုချင်းကနေမှာအဓိကလက္ခဏာများဆိုပြီးတော့ကျမတို့ထည့်ထားတာရှိပါတယ်အဲ့တော့အဓိကလက္ခဏာများမှာခုနလိုပဲနေ့စဉ်ဘဝအတွေ့အကြုံဆက်သွယ်မှုပါအလွန်အရေးကြီးပါတယ်တဲ့နော်ချိတ်ဆက်ပေးရမယ်ကျောင်းသူကျောင်းသားတွေလွတ်လပ်စွာပြောဆိုနိုင်ခွင့်ရှိရမယ်ခုနပြောသူတို့ကြိုက်တာပြောပါစေမှန်တာဆိုရင်ကျမတို့ကလက်ခံလိုက်ပြီးတော့သူတို့ကိုချီးမွမ်းမယ်မှားနေတယ်ဆိုရင်လည်းကျမတို့ကပြင်ပေးရမယ်ပေါ့နော်နောက်တစ်ခါကျောင်းသူကျောင်းသားများဘ ഹു တုတ္တနဲ့ကျွမ်းကျင်မှုပေါ်မှာတည်ပြီးတော့အဲသင်ခန်းစာကိုပြင်ဆင်ရမယ်တဲ့နော်သူတို့ကျွမ်းကျင်တဲ့ဘ ഹു တုတ္တခုနပြောသူသင်ခန်းစာပြင်ဆင်တဲ့အချိန်မှာ
တို့ဘာတွေကျွမ်းကျင်လဲဘာတွေကျွမ်းကျင်လဲဆိုတာတို့ဘာတွေသိပြီးခဲ့ပြီလဲအဲ့ဒီသိပြီးတဲ့အပေါ်မှာ base လုပ်ပြီးတော့ကျမတို့က lesson ကို prepare လုပ်ပြီးတော့တို့ကိုသင်ပေးရမယ်လို့ဆိုတာကိုပြောတာပေါ့နော်နောက်တစ်ခုကကျောင်းသားဗဟိုပြုသင်ကြားမှုမှာစာသင်ခန်းအတွင်းစီမံခန့်ခွဲမှုစာသင်ခန်းအတွင်းစီမံခန့်ခွဲမှုဆိုတာမှာဘာတွေအရေးကြီးလဲဆိုတော့မိမိကိုယ်တိုင်ရှာဖွေထားတာကိုဦးစားပေးခြင်းနဲ့အချင်းချင်းလေးစားခြင်းဆိုတဲ့အချက်တွေနော်မိမိကိုယ်တိုင်ရှာဖွေထားတာဦးစားပေးခြင်းဆိုတာခုနကလေးမလေးပြောတယ်ကြောက်ကြောပေါ့ကြောက်ကြောလှီးတဲ့ဟာသူ့အမေကြောက်ကြောလှီးတဲ့ဟာဆိုတာသူ့ဟာသူတွေ့ထားတာနော်သူ့ဟာသူတွေ့ထားတာဆိုတော့ဒါရည်စရာလို့ပြောတာဒါရည်စရာကြီးလို့ပြောမယ်အစားဒါသူတွေ့ထားတာသူကိုယ်တိုင်စူဇန်ရှာဖွေထားတာအဲ့ဒါလူမျိုးကိုဦးစားပေးပြီးတော့ဒီလိုမျိုးလေးတွေပြောလာလို့ရှိရင်ဦးစားပေးရမယ်ပေါ့နော်နောက်တစ်ခါတယောက်နဲ့တယောက်ဒီပြောတဲ့အခါမှာဒီအချင်းချင်းလေးစားမှုရှိရမယ်ဆိုတာအချင်းချင်းကလေးတွေကိုဒီမှာတော့ train လုပ်ပေးရမယ်လေးစားမှုရှိအောင် group ကတစ်ခုကပြောနေနောက်တစ်ခုကနားထောင်နေရမယ်သူကလှုပ်ချင်တာလှုပ်ဟိုဘက် group ကpresent လုပ်ချင်တာလုပ်နိုင်မယ်ဆိုဒီလိုမျိုးမဖြစ်အောင်ကျမတို့ကဒီယဉ်ကျေးမှုအရာလဲကျမတို့ကထိန်းသိမ်းပေးရမှာပေါ့အဲ့တော့ဓာရီကကြတော့ moral and civics ပါလဲကျမတို့သင်တော့သင်မှာပဲပေါ့နော်ဘဝတက်တာကြမ်းစင်စရာလားအဲ့ဒီတပါတွေလဲသင်မှာပါပဲဒါပေမဲ့ကိုယ့်ရဲ့ဘာသာနဲ့ဆိုင်တဲ့ဟာတွေကြတော့ကိုယ့်ရဲ့ဘာသာရောက်တဲ့အခါမှာဒီသူတို့အလင်းတင့်တယ်လို့ပြောပြပေးရမှာပေါ့နော်တယောက်ကဥမာခုနလိုကြောက်ကြောပြောလိုက်တဲ့အခါမှာတယောက်ကဝိုင်းဟာပြီးတော့ဟုတ်တာလည်းမဟုတ်ဘူးဘာတွေပြောမှလည်းမသိဘူးလို့ဒါမျိုးတွေမပြောပြစ်အောင်ပေါ့ကျမတို့ကရင်ကျင်းမှုထိမ့်သိမ့်ပေးရမယ်တယောက်နဲ့တယောက်ကိုလေးစားရမယ်တဲ့နော်နောက်တစ်ခါကျောင်းသားဗဟိုပြုနယ်ပြင်မှာထည့်သွင်းစဉ်းစားရမယ်အဓိကအခြေအနေများဆိုပြီးတော့ကျမတို့ထည့်ထားပါတယ်ရုပ်ပိုင်းဆိုင်ရာတင်ယူမှုဝန်းကျင်အဲ့ဒါကတော့အတန်းနဲ့ကျောင်းဝန်းကျင်မှာလုံခြုံဘေးကင်းစွာလှုပ်ရှားသွားလာနိုင်ရမယ်တဲ့ဒါကတော့ကျောင်းလုံခြုံရေးရတော့ရှိပြီးသားပါနော်နောက်တင်ထောက်ကူတင်ထောက်ကူပစ္စည်းတွေကိုလည်းကျမတို့ကျောင်းသူကျောင်းသားတွေသုံးတတ်အောင်ကျမတို့ပြောပြပေးရမယ်နော်ခုဆရာမတို့တင်နှမ်းပါလေကျမတို့ math နဲ့ပတ်သက်ပြီးတော့လည်းတင်ထောက်ကူပစ္စည်းတွေနဲ့တင်ပါပါနော်ဥမာဆိုရင် geometry မှာလည်းတင်ထောက်ကူပစ္စည်းတွေနဲ့ကျမတို့ဒီမှာဆွဲတဲ့အခါကြတဲ့အခါကျတော့ဆရာကြီးဆိုလဲဆရာဂိုင်နဲ့ဒီ protractor တို့ set square တို့ကျမတို့ရှိတယ်ပေါ့เนาะကျောင်းသားတွေလည်းသူဆိုင်ရာ protractor set square တွေရှိတယ်လို့ဆရာခိုင်မှာလည်း protractor set square တွေရှိတော့ဒီမှာကြီးကြီးမားမားဆွဲเสียဥမာဓာတ်မှန်တရိကံဆွဲမယ်ဆိုရင်ကျမတို့လက်နဲ့ဓာတ်မှန်တရိကံဆွဲရင်တခါတည်းကဓာတ်မှန်ဖြစ်ချိန်မှာချိန်မှာတော့တွတ်နေနေမယ်အဲ့လို set square လေးတွေနဲ့ကျမတို့ဆရာခိုင် set square တွေရှိတယ်เนาะအဲ့ဒါလေးတွေနဲ့ဆွဲလိုက်လို့ရှိရင်သူတို့အနေနဲ့မြင်တယ်နောက်တစ်ခါ parallel ဆွဲဖို့မြင်းပြိုင်တွေဆွဲတဲ့အခါမှာဘယ်လိုဆွဲမလဲဒီတင်ထောက်ကူပစ္စည်းတွေနဲ့ဆွဲကြည့်ရင်မြင်းပြိုင်ဟာတကယ်လို့ပြိုင်နေမယ်ကျမတို့လက်နဲ့မြင်းပြိုင်ဆိုပြီးတော့ဒီလိုမျိုးဖြစ်ကြစားဆွဲလို့ရှိရင်ပြိုင်ရင်မှပြိုင်မယ်မပြိုင်ရင်လည်းနေမယ်ကောက်ကျင်လည်းကိုးရင်နေမယ်နော်အဲ့ဒါကြောင့်မို့တင်ထောက်ကူပစ္စည်းတွေဟာလေသုံးသင့်တယ်ဆရာမှလည်းသုံးမယ်ကျောင်းသူကျောင်းသားတွေကိုလည်းအသုံးခွင့်ပြုမယ်ပေါ့နော်အဲ့တော့တင်ထောက်ကူပစ္စည်းဆိုတဲ့နေရာမှာနောက်တစ်ခုက geometry objects တွေဒီဟိုစတူရန်စစ်ဘာဘာခေါ်လဲ cuboid ကဘာခေါ်လဲဟိုဟာလေအန်စာတုံးလိုပုံစံလေးလေအဲ့လားမျိုးလေးတွေဒီ cuboid မှာမျက်နှာပြင်မှာတစ်ခုရှိတယ်လေ faces ဘလောက်ရှိတယ် corners တွေဘလောက်ရှိတယ်လေဟဲ့လား edge တွေဘလောက်ရှိတယ်လေဒါလေးတွေကစက်ကူလေးတွေနဲ့ခောက်ပြီးတော့လေကျမတို့လုပ်လို့ရတယ်နော်တင်ထောက်ကူပစ္စည်းဆိုတာကြီးကြီးမားမားကြီးပတ်စာအကုန်ခံပြီးမှလုပ်เสียရမလို့ဘူးစက်ကူလေးတွေနဲ့လုပ်လို့ရတယ်တင်ထောက်ကူပစ္စည်းတွေလေးလည်းရှိတယ်ကုန်းလေးတွေလုတ်ပြမယ်เนาะနောက်တစ်ခါ sphere ဘောလုံးလေးတွေအိမ်မှာကလေးကစားတဲ့ဒီလို sphere လို့ဘောလုံးလေးတွေယူလိုက်ရင်ဒါဆက်လုံးဆိုတာသိနိုင်တယ်ပေါ့เนาะအဲ့ဒါမျိုးလေးတင်ထောက်ကူပစ္စည်းလေးတွေသုံးတတ်အောင်သူတို့ကိုလုတ်ပြရအဲ့ဒီလိုကျောင်းသားဗဟိုပြုတင်နိုင်ဖို့ရာဆိုရင်ဆရာမကဘာလုပ်ရမလဲဆိုတော့သူတို့တင်နိုင်ဖို့ရာဆိုရင် lesson prepare လုပ်ရတော့မယ်เนาะ lesson prepare လုပ်တဲ့အခါမှာသူတို့ကျောင်းသားတွေကိုထိထိရောက်ရောက်နဲ့သင်ကြားနိုင်ဖို့ကိုကျမတို့အဓိကထားပြီးတော့ prepare လုပ်ရမယ် lesson ပေါ့နော်အဲ့တော့အဲ့ဒီ lesson ကို prepare လုပ်တဲ့အခါမှာ format ကျမတို့အကုန်လုံးပေးထားတာရှိပါတယ် lesson တစ်ခုကို prepare လုပ်တဲ့အခါမှာ I D P R အဲ့ဒီ step 4ခုနဲ့ lesson ကို prepare လုပ်မယ်တဲ့နော်အဲ့တော့ lesson prepare လုပ်မယ်ဆိုတော့အများအားဖြင့်ကတော့ teachers guide ထဲမှာ lesson လေးတွေ prepare လုပ်ပြီးသားပါပါတယ်เนาะ teachers guide ထဲမှာ lesson prepare လုပ်ပြီးသားပါတယ်ဆိုတော့တချို့ပြောတာက teachers guide ထဲမှာရှိပြီးသား lesson plan ဆိုတာ prepare လုပ်စရာမလိုဘူးလို့ဆိုပြီးတော့တချို့အယူဆလေးတွေရှိတယ်ပေါ့เนาะကွဲလွဲမှုလေးတွေပေါ့เนาะ
error lesson plan ကို prepare မလုပ်ရဘူးလို့ပြောတာမဟုတ်ပါဘူးเนาะ lesson plan ဒီ teachers guide ထဲမှာရှိပါတယ်ဒါပေမဲ့ကျောင်းမှာအတန်းထဲမှာစာသွားသင်တော့မယ်ဆိုရင်ကျမပဲဖြစ်ဖြစ်ဆရာကြီးတို့ဆရာမကြီးတို့ပဲဖြစ်ဖြစ်ဘယ်တော့မှ lesson ကိုပြန်မကြည့်ဘဲနဲ့သွားမှာမဟုတ်ဘူးဘာဖြစ်လို့ဆိုတော့အတန်းထဲမှာပြောရတော့မယ်ဆိုတော့ကြည့်ရတော့မှာပဲဒီ lesson plan မှာဘာတွေပါသလဲအဓိကအချက်ကဘာလဲเนาะဒီမှာပြောခြင်းနဲ့အကြောင်းအရာတွေကဘာလဲငါသူတို့ဘာတွေတက်သွားစီခြင်းတာလဲ outcomes ပေါ့เนาะအဲ့ဒါတွေကတော့ကျမတို့ကြည့်မှာပဲလူတိုင်းကြည့်ကြမှာပဲเนาะဒါကြောင့်မလို့ lesson plan prepare မလုပ်ရဘူးဆိုပေမဲ့ဒီ teachers guide ထဲမှာပါတဲ့ lesson plan လေးကိုကိုယ်ကြည့်လိုက်မှာကြည့်လိုက်ပြီးလို့ရှိရင်ဒီကြည့်လိုက်တဲ့ဟာကိုယ်စိတ်တိုင်းညာဖြစ်ချင်မှာဖြစ်မယ်เนาะကိုယ်လှုပ်ခြင်းနဲ့အကြောင်းအရာကိုယ်လှုပ်ခြင်းနဲ့သွားခြင်းနဲ့ trend ဒီ lesson မျိုးကိုသင်ပြခြင်းနဲ့ trend လေးဟာဒီထဲမှာရေးထားတာဟာဒါ fix မဟုတ်ဘူး method တွေကအမျိုးမျိုးရှိတယ်เนาะဘယ်လိုသင်ခြင်းတာလဲဘာလေးကို emphasize လုပ်ပြီးတော့သင်ခြင်းတယ်လဲအဲ့ဓာရီကကိုဟာကိုကိုပေါ်မှာတည်တာအဲ့တော့ဖတ်လိုက်ပြီးလို့ရှိရင်ကိုမကြိုက်ရင်ပြင်လို့ရတယ်ဒီ lesson plan นี่อ่ะ teachers guide ထဲမှာရှိတာဒီအသေးယူပြီးတော့ဆရာတို့ဆရာမတို့အဲ့ဒီအတိုင်းသင်ရမယ်လို့ပြောတာမဟုတ်ပါဘူး prepare တော့လုပ်ဆရာမလိုဘူးဒီလိုချမရေးခြင်းနဲ့နေဒါပေမဲ့ကြိလိုက်ပြီးတဲ့အခါမှာကိုမကြိုက်တဲ့အပိုင်းကိုထပ်ဖြည့်ခြင်းနဲ့အပိုင်းရှိခဲ့လို့ရှိရင်ဖြည့်နိုင်တယ်ပြင်နိုင်တယ်เนาะအဲ့ဒါပြောတာပါဒီ lesson plan မပေးမလို့ရဘူးဆိုတဲ့ဟာနောက်တစ်ချက်ကဘာကိုပြောတာလဲဆိုတော့ဟိုးရင်တော့ဆရာတို့ဆရာမတို့ကျောင်းစစ်ဆေးရေးတွေဝင်တဲ့အခါမှာ lesson plan နေတင်ရတယ်လို့ဆိုပြီးတော့ပြောတယ်အဲ့ဒါလို့ prepare လုပ်ပေးစရာမလိုဘူးလို့ပြောတာပါเนาะကိုယ်တင်ဖို့အတွက် prepare လုပ်ပေးစရာမလိုဘူးလို့ပြောတာမဟုတ်ဘူးပေါ့เนาะဒါကြောင့်မလို့ lesson plan ကို prepare လုပ်တဲ့အခါမှာဒီ format ဒီ step 4ခုအတိုင်း prepare လုပ်မယ် introduction တို့ကို basic ပြောတဲ့အခါမှာအမျိုးမျိုးပြောလို့ရတယ်။ basic တယ်ဆိုတော့ဒီနေ့တော့ဆရာဆရာမဘာတွေသင်ခန်းစာကိုမင်းတို့ကိုသင်ပြမယ်။နော်ဒီသင်ခန်းစာလေးတော့သင်မယ်။အဲ့တော့အဲ့လိုပြောရင်လည်းရတယ်။အဲ့လိုသင်မဲ့အတွက်ဒီအချက်နဲ့ဒီသင်ခန်းစာနဲ့ပတ်သက်တဲ့မင်းတို့နောက်ကျောင်းတုန်းကနောက်တုန်းက5တန်း6တန်းတုန်းကဘာတွေသိခဲ့ပြီးပြီလေ။ဘာနဲ့အဆက်ဆက်ရှိသလဲ။အဲ့ဒါလေးတွေကိုလည်းပြန်ပြီးကျမတို့ကပေါ်ပေးလို့ရတယ်။ဒါ introduction မှာအဲ့ဒါတွေထည့်ပေးလို့ရတယ်ပေါ့နော်နောက်တစ်ခါ teaching အပိုင်းကကြတော့ teaching အပိုင်းကကျမတို့ဆရာဆရာမတွေရဲ့အပိုင်းဖြစ်သွားပြီ teaching အပိုင်းကြတော့လုံးဝဆရာဆရာမတွေရဲ့တာဝန်ပဲနော်ဒီ lesson ကြီးတစ်ခုလုံးကိုကျောင်းသူကျောင်းသားတွေနားလည်အောင်ကျမတို့ဆရာဆရာမတွေကသင်ပြပေးရမှာပဲနော်အဲ့တော့အဲ့ဒီနေရာမှာလေအခုနောက်တော့ပြောသလိုပဲ teachers guide ထဲမှာသူသင်ပြနည်းဆိုတာပါခြင်းလဲပါမှာပေါ့နော်အဲ့ဒီသင်ပြနည်းတွေအတိုင်းမဟုတ်ဘူးဆရာတို့ဆရာမတို့လွတ်လွတ်လပ်လပ်နဲ့ကိုယ့်ဟာကိုယ်ကိုယ်သင်ပြနည်းကိုကိုယ်ပြောလို့ရတယ်နော်အဲ့ဒါသင်တဲ့အခါမှာသင်လိုက်မယ်သင်ပြီးတဲ့အခါမှာအဲ့ဒီသင်လိုက်တဲ့သင်ခန်းစာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျောင်းသားကျောင်းသူတွေနားလည်သဘောပေါက်သလားဆိုတာကို practice နဲ့ကျမတို့ကပြန်ပြီးချိန်ထိုးကြည့်မယ်ပေါ့practice လုပ်ခိုင်းမယ်။ကျမတို့ဒီသင်္ချာကြတော့ practice ကအများအပြားဘာလုပ်လို့ရှိလဲဆိုတော့ပုံစံတွက်ခိုင်းတယ်။နော်။ပုံစံတွက်ခိုင်းမယ်။သူတို့ပေးတဲ့ပုံစံလေးတွေတွက်ခိုင်းပြီးတော့သူတို့နားလည်လားမနားလည်ဘူးလား။သူတို့ပြန်ပြီးရှင်းပြခိုင်းမယ်။ group တစ်ခုနဲ့တစ်ခုနော်။အဲ့လိုမျိုးလေးတွေပေါ့။အဲ့ဒါလေးတွေလုပ်ခိုင်းလို့ရတယ်။အဲ့တော့တကယ်လို့ practice ပြီးသွားတဲ့အခါမှာဒီကျမတို့ဒီမှာ prepare လုပ်ထားတဲ့ lesson မှာသင်စရာကြံသေးတယ်ဆိုခဲ့ရင်တော့ teaching ကိုပြန် repeat လုပ်လို့ရတယ်။နော် teaching ပြီးရင် practice ပြီးတာနဲ့ review လို့ပြောတာမဟုတ် teaching ဟာကိုယ့်ရဲ့ prepare လုပ်တဲ့သင်ခန်းစာပေါ်မှာတည်ပြီးတော့သင်ခန်းစာအနည်းအများအလိုက်ပေါ့များလို့ရှိရင်နှစ်ခါပြန်ကြော့ပြီးတော့ teach လုပ်လို့ရတယ် teach လုပ်ပြီးရင် practice လုပ်မယ်ပြီးတော့မှအဲ့ဒီ practice လုပ်ပြီးသားဟာကိုပြန်ပြီးတော့ review လုပ်မယ်ပြန်ပြီး review လုပ်မယ်ဆိုတော့ဒါ review လုပ်တဲ့အခါကျတော့ဆရာဆရာမအပိုင်းနဲ့ပါတယ်ကျောင်းသူကျောင်းသားအပိုင်းနဲ့ပါတယ်သူတို့ group လိုက်လုပ်ပြီးသားဥမာပုံစံလေးတွက်ခိုင်းပြီးပြီဆိုရင်ပုံစံလေးတွေကိုဒီပေါ်မှာ display လုပ်ပြပြီးတဲ့အခါမှာတချို့ကြတော့လေပုံစံတွက်ထားတဲ့တွက်နည်းရအရှိန်ဖြစ်နေမယ်เนาะအဲ့လောက်ထိမလိုဘူးဒီဟာလေးတွေကဘယ်နေရာမှာဘယ်လိုချုပ်နိုင်ရတယ်ဒါ reflection ကိုကပြန်ပေးပါเนาะចောင်းသူចောင်းသားတွေကလည်းတအုပ်စုနဲ့တအုပ်စုဒီအုပ်စုကတော့ကဲရှင်းပြဆိုရင်သူသင်ပြထားတဲ့ဟာလေးကိုပြောပြမယ်ဟိုဘက်နဲ့နှိုက်ရှင်ပြီးတော့လေပြောလို့ရတယ်အဲ့လို reflection လေးတွေပြန်ပြီးတော့လုပ်ပေးရမှာပေါ့เนาะအဲ့တော့ဒီ lesson plan prepare လုပ်ထားတဲ့ဟာတွေအားလုံးဒီ
ITPR ဆိုတဲ့အဆင့်၄ဆင့်နဲ့ကျမတို့အမြဲတမ်းသွားရမယ်ဆိုတာခေါင်းထဲမှာအမြဲတမ်းထားเนาะအခုဒီ training ဟာလေသင်တန်းနည်းပြဆရာဆရာမများကဆရာကြီးတို့ဆရာမကြီးတို့ကို lesson 9ခုကို generate topic 9ခုနဲ့ချိတ်ဆက်ပြီးတော့သူတို့က prepare လုပ်ပြသွားမှာပဲเนาะ lesson ဝင်ပြီလားမသိဘူးတစ်ချိန်တစ်ချိန်တော့ဝင်ပြီလားလက်ချင်ဝင်ပြီးပြီပေါ့เนาะ lesson 4ကိုသူတို့ prepare လုပ်ထားတယ်အဲ့ဒီနေရာမှာ generic topic ဘယ်ဟာကိုသူ emphasize လုပ်ချင်တယ်လေတကယ်ကတော့ lesson တစ်ခုမှာဆိုရင် 5C ဆိုတာလည်းအများအားပါတာပဲเนาะနောက်တစ်ခါ 21st century scale ကျောင်းသားဗဟိုပြုထိရောက်တော့အကုန်ပါတယ်ဒါပေမဲ့လေတစ်ခုစီကိုကျမတို့က emphasize လုပ်ပြီးတော့သိအောင်ဆိုပြီးတော့ပြောတာဥပမာဆရာဆရာမတစ်ယောက်ကဒီအတန်းထဲမှာlesson တခု prepare လုပ်ပြီးတော့ကျောင်းသားဗဟိုပြုနီးနဲ့ဒါချိန်ကြိုက်ပြမှာပဲဆိုဘယ်နေရာမှာကျောင်းသားဗဟိုပြုပြီးကျမတင်လိုက်ပါတယ်ကျွန်တော်တင်လိုက်ပါတယ်ဆိုဆရာတို့ဆရာမတို့ဆွေးနွေးပြမှာပေါ့နော်ဒါပေမဲ့ဆရာတို့ဆရာမတို့အနေနဲ့ကလေဒီတခုတည်းမှာမဟုတ်ဘူးဟာဆရာမပြောထားတဲ့ဒါကိုဟိုအနေနဲ့ချိန်လို့မရဘူးလား 21st century နဲ့ကျွန်တော်တို့ချိန်လို့မရဘူးလားပြောလို့ရတယ်ဆရာမတို့နော်အဲ့ဒါကိုချိန်ကြည့်လိုက်ဘယ်နေရာမှာ 21st century skill နဲ့ချိန်နိုင်တယ်လေအဲ့ဒါတွေနောက်ကြတော့ဆရာတို့ပြန်ပြီး practice 73ချိန်လားမသိဘူးရှိတယ်လုပ်တဲ့အခါကျတော့အဲ့ဒါဆရာတို့လုပ်လို့ရတယ်နော်သူတို့လုပ်ထားတဲ့ lesson plan ကိုပဲသူတို့လုပ်ထားတဲ့ generic နဲ့မဟုတ်ဖဲနဲ့ကျန်တဲ့ generic နဲ့ကိုဟာကိုချိန်လို့ရတယ်အဲ့လိုလဲလုပ်ပေးလို့ရတယ်လို့နော်အဲ့တော့ generic topic ဆိုတာဟာဒီ lesson တွေမှာအလုံးဒီချိန်ထားပြီးသားဖြစ်ပါတယ်အကုန်လုံးပါပါတယ်လို့နော်အဲ့တော့ကျောင်းသူကျောင်းသားတွေကိုဆရာဆရာမများသည့်အောက်ပါအချက်များကိုလေးနဲ့စွာစဉ်စဉ်ဆောက်ရွက်ရမည်ဆိုတဲ့ဒီအချက်တွေလည်းကျွန်တော်တို့တစ်ထက်မှရေးထားပါတယ်အချိန်ရရင်တော့ဆရာတို့ဆရာမတို့ဒါလေးတွေပြန်ဖတ်ပါဖတ်လို့ရှိရင်တော့ဒါလေးကိုဘာလုပ်ရမလဲဆိုတဲ့အကြောင်းတွေကိုနားလည်သွားမှာပါเนาะအဲ့တော့ကျွန်တော်တို့ဒီမှာပဲရက်လိုက်တော့မယ်เนาะအချိန်လည်းဒါပြီးရင် tea break လာအေးအားလုံးပဲကျေးဇူးတင်ပါတယ်